ဲဆောင်မြို့အခြေဆိုင်ဝေးရောက် ARD သားများအတင်းကနေဦးဆောင်ပြီးတော့မြမပြည်မှာစစ်အာဏာသိမ်းပြီးတဲ့နောက်ຫນွေဦးတော်လိုင်းအေးမှာပါဝင်လာကြတဲ့သူတွေထိုင်းနိုင်ငံဘက်ကိုတင်းချောင်လာကြသူတွေ၄ K ကော်မျိုးတင်းမှာစစ်ဘေးရှောင်လာကြသူတွေနဲ့ CDN ဝန်ထမ်းတွေအတွက်ထိုင်းနိုင်ငံမဲဆောက်မြို့ရှိ Burma Spring Center မှာစေစိုးပန်းရိုက်တင်နှန်းနဲ့စစ်ချုပ်တင်နှန်းကိုတင်ကြားပေးနေတဲ့အပြင်အလုတ်ကံရရှိရေးအစီအစဉ်တွေနဲ့ဒပိုင်းတနိုင်မိသားစုလုပ်ငန်းလုတ်ကံရပ်တည်နိုင်ရေးအတွက်ကူညီလှုပ်ဆောင်ပေးနေတယ်လို့တာဝန်ရှိသူကပြောပါတယ်ကျွန်တော်တင်နှန်းနေပြီးဆင်းသွားတဲ့သူတွေကိုအလုတ်ကံဖန်တီးပေးတဲ့အပိုင်းတစ်ပိုင်းရှိတယ်နောက်တစ်ခုကကျွန်တော်နဲ့ဆက်ဆက်ပတ်သက်ရာကျွန်တော်ကူညီကယ်တင်ထားတဲ့ဒီအုပ်စုတွေကနေပြီးတော့အလုတ်ကင်ချပေးထားတဲ့အပိုင်းပေါ့။သူတို့ကျတော့ဒီမှာတော့တင်တန်းတွေပါတက်တာမဟုတ်ဘူး။သူတို့စေဖောက်တွေမှာသူတို့နေတယ်၊သူတို့အိမ်တွေမှာသူတို့နေကြတယ်၊သူတို့အလုတ်ကင်ချပေးရတဲ့အပိုင်းရှိတာပေါ့။အခုလက်ရှိဆိုကျွန်တော်အလုတ်ကင်ချပေးတာဆိုလူကြီးတရားကြော်သွားပြီ။အဲ့ဒီပိုင်းတော့ရှိတယ်။ကျွန်တော်တင်တန်းကလေးကတော့အလုတ်ကင်လည်းဝင်သွားတော့လူကြီးရာကြည့်မယ်ဆို30ဝန်းကျင်လောက်တော့ရှိပြီ။လက်တလုံးမှာတော့ Burma Spring Foundation ရဲ့အတံမွေးဝမ်းကြောင်းဆိုင်ရာအတတ်ပညာတင်တန်းမှာဆိုရင်အထည်ချုပ်ဆက်ချုပ်တင်တန်းစေတူပန်းရိုက်တင်နှန်းပြင်တစိမ့်စတေကာများရိုက်နှိပ်ထုတ်လုပ်တဲ့တင်နှန်းတွေလည်းပါဝင်ပြီးအခုချိန်ထိဆိုရင်တင်နှန်း5ချိန်ထိတင် जा ပို့ချပေးခဲ့ပြီဖြစ်ပါတယ်ဒီတင်နှန်းနဲ့ပတ်သက်ပြီးတင်နှန်းတက်ရောက်ခဲ့တဲ့စစ်ချောင်းတူကခုလိုပြောပါတယ်OIA ကကြတော့ဟိုမဲဆောက်မြောက်ခင်တွေကပေါ့နော်ဟိုတိထားတဲ့အတင်းပေါ့ဒီဘက်မှာကုညီမှုတွေလုပ်နေရဲစစ်ဘေးရှောင်ဒေသတွေမှာကုညီမှုတွေလုပ်နေရဲအတင်းဆိုတာသိရဲဒီကိုရောက်လာတဲ့အချိန်မှာကျတော့ OIA တင်နှန်းတွေရှိရဲပေါ့ကိုကမဲဆောက်ကိုရောက်လာပြီးတော့ဘာမှမလုပ်ခဲနဲ့ဒီတိုင်းနေမယ်ဆိုရင်လည်းဒေါ်လန်ကြီးအတွက်အကူအညီမဖြစ်ဘူးဆိုတော့ OIA လုပ်တဲ့တင်နှန်းတွေကိုဝင်ကြွားရင်းနဲ့များဒေါ်လန်ကြီးကိုတစ်ဖက်တစ်လက်အများအကူအညီဖြစ်မလားဆိုပြီးတော့ကြည်ရဲနဲ့ဒီဆက်ချုပ်တင်နှန်းရှိရဲဆိုတော့ဒီကဆက်ချုပ်တင်နှန်းမှာပထမဆုံးလာပြီးတော့တက်ဖြစ်သွားတာပါBurma Spring Foundation အနေနဲ့နောက်ပိုင်းတွေမှာလည်းလက်ရှိတင်နှန်းတွေအပြင်လျှက်စစ်ဆက်ပြင်တင်နှန်း၊ထိုင်းဘာသာစကားတင်နှန်း၊မိုဘိုင်းဖုန်းပြုပြင်တင်နှန်းတွေကိုဝါသနာပါလို့သူတိုင်းတိုးချက်တင်ကြားပေးနိုင်ရန်ချိတ်ဆက်ဆောင်ရွက်သွားမယ်လို့လည်းပြောပါတယ်။နောက်ပိုင်းမှာအခြားဟာတွေပါဆက်လုပ်နိုင်ဖို့တော့ကျွန်တော်တို့တော့ဟိုစူးစမ်းနေတယ်ပေါ့နော်။ဒါပေမဲ့ကျွန်တော်အခုတွားနေတာကတကယ်ပရိုရီနဲ့တွားနေတာမဟုတ်ဘူး။အဲဒီမှာတင်နှန်းတက်ပြီးတော့ဒီကတင်နှန်းသူကဏ္ဍသားတွေနဲ့တွားနေတာဖြစ်တဲ့အတွက်ကြောင့်မလို့အချိန်လေးတော့နည်းနည်းပေးရမယ်အချိန်ရရင်ရသလိုဒီထက်ကောင်းတဲ့ quality ကောင်းတဲ့ပစ္စည်းတွေရလာမယ်ဒီထက်ပို့ပြီးတော့အမျိုးအစားစုံနဲ့ပစ္စည်းတွေရလာမှာပေါ့ဘာမာစပရင်စင်တာကတော့အဝေးရောက် ARE သားများအသင်းနဲ့ຫນွေဦးတော်လန်ရေးကိုအထောက်ပံ့ပေးနေကြတဲ့အဖွဲ့အစည်းတချို့ကနေပူးပေါင်းဖွဲ့စည်းထားတာဖြစ်ပြီးနိုင်ငံရေးရတိမ်းရှောင်လာကြတဲ့သူတွေစစ်ဘေးရှောင်လာကြသူတွေနဲ့ CDN ဝန်ထမ်းတွေအတွက်အဓိကထားပြီးကူညီလှုပ်ကင်ဆောင်ရွက်ပေးနေတယ်လို့သိရပါတယ်။ဒါ့အပြင်တိုက်ပွဲတွေကြောင့်ထွက်ပြေးတိမ်းရှောင်နေကြရတဲ့စစ်ဘေးရှောင်ပြည်သူတွေအတွက်စားနပ်ရိက္ခာတွားရောက်ကူညီထောက်ပံ့မှုတွေရှိသလိုထိုင်းနိုင်ငံမှာလာရောက်ခိုလုံနေကြသူတွေကိုလည်းကူညီထောက်ပံ့မှုတွေလုပ်ကင်ဆောင်ရွက်ပေးနေတယ်လို့သိရပါတယ်။